မနေ့တုန်းကဒီကတော့ချင်းရဲ့အဓိပ္ပာယ်တန်ဃာတော်ရှင်လူမြတ်များအခုလို့ဆုပေးတဲ့အဓိပ္ပာယ်တွေကိုပြောပြပြပြီလို့ဆိုသည့်အတွေ့အကြုံဒီအကလေးတွေအားလုံးကိုယ်ဘာသာရဲ့လုံနေတဲ့ရည်မှန်းချက်တွေလုံနေတဲ့ဘာသာတရားရဲ့အနှစ်သာရဘာရှိတယ်လဲဆိုတတ်တာတိတိကျကျသိဖို့လိုတာပေါ့နော်ကိုဘုံဘုံကြီးတို့တီလာယူကြမယ်တီလာယူတယ်ဆိုတာအလုံးသိကြတာပေါ့ဗုဒ္ဓဘာသာတွေဘာသာရေးအခမ်းအနားလုပ်တယ်ဆိုရင်ငါးပါးတီလာယူကြတယ်မဟုတ်လားဥပုံနေကြတော့ဘယ်နှပါးတီလာယူရှစ်ပါးတီလာယူမယ်ကိုးပါးတီလာယူနော်အဲ့တော့ဟုတ်ပြီတီလာယူတယ်ဆိုတဲ့အဓိပ္ပာယ်တီလာဘာကြောင့်ယူရသလဲဒါတို့စဉ်းစားဖို့လိုပြီပေါ့နော်တီလာယူတယ်ဆိုတာကိုအခုကလေးတွေသဘောပေါက်နေတဲ့အနေထားဘာလဲလို့မေးရင်တီလာယူတယ်ဆိုတာကသူများအသက်မတတ်ရဘူးသူများဥစ္စာမခိုးရဘူးဒီလောက်ကလေးပဲတို့ကတိထားတာကိုဒီတဲ့ပို့ပြီးတော့တည်ရလားမတည်ဘူးဥပုပ်ယူတယ်ဆိုတာဘယ်လိုတုံးဖျားလို့မေးရင်ဥပုပ်ယူတာညစာမစားရဘူးပေါ့လို့ဒီလောက်ပဲတိတာနော်ဒီလောက်ကလေးပဲတိထားတယ်ဟုတ်ပြီဒါကတို့အခုမင်းတို့တွေမှမဟုတ်ဘူးတကြီးွယ်ဥဗုဒ္ဓဘာသာတွေဒီလောက်ကလေးပဲသိတာများတယ်ဒီတဲ့ပို့ပြီးတော့မသိကြဘူးပေါ့နော်ကဲနောက်တစ်မျိုးပြောအောင်မယ်မေးအောင်မယ်ဘာဖြစ်လို့သူများအသက်မတတ်တာလဲအဲရည်ရွယ်ချက်မေးရမှာပေါ့ဟုတ်ပြီသူများအသက်မတတ်ဘူးသူများဥစ္စာမခိုးဘူးဘုန်းကြီးပြောလို့လှုပ်ထလာအကြောင်းရင်းကိုသိချာသိလို့လှုပ်ထလာလို့မေးရင်ဘယ်နဲ့ဖြစ်မလဲဘုန်းကြီးတွေပြောလို့လှုပ်ထဆိုတာမျိုးဖြစ်နေတယ်နော်နောက်တစ်ခါမေးအောင်မယ်ကဲဘာဖြစ်လို့သူတစ်ပါးအသက်မတတ်တုံးလို့မေးရင်ဘယ်နဲ့ဖြစ်ဘယ်လိုဖြစ်မလဲဘာဖြစ်လို့မတတ်တယ်ဘာဖြစ်လို့မခိုးတော့ဟုတ်တယ်ဒီလိုပဲဖြေကြနော်ငရဲကြီးမှဆိုလို့ငရဲကြီးတယ်ဆိုတာပါကိုပြောတာဟုတ်လေကိုပြောတဲ့စကားကိုသိရငရဲကြီးတယ်ဆိုတာပါကိုဆိုလို့တော့ငရဲကြမှဆိုလေဟုတ်လားနောက်တစ်မျိုးပြောအောင်ဘာဖြစ်မှဆိုသေးဝဲလေမှာကြောက်တယ်ဟုတ်လားအဲသူတစ်ပါးအသက်ကိုမတတ်ဘူးဆိုတဲ့တို့ရဲ့ရည်ရွယ်ချက်ကဒီလိုရှိတာဒါဟာမြတ်စွာဘုရားအလိုတော်ကြတဲ့တိလဆောက်တည်နည်းမျိုးမဟုတ်ဘူးနော်ဒါနောက်ပြောပြဆက်ပြီးတော့ဒါလေးပြောပြအခုတို့တိလယူတော့မယ်လို့ဆိုတဲ့အခါမှာနားလေရမှာကတိလဆိုတာဟိုဟာမလုပ်ပါဘူးဒါမလုပ်ရဘူးလို့တမ်းမြစ်တယ်လို့ဒီလိုထင်တာပေါ့လေသို့တော့တိလဆိုဒီကလူတို့ဤအဆင့်အတန်းကိုတစ်ဖြည်းဖြည်းမြင့်ပေးသောတရားကိုဘာလို့ခေါ်တော့တိလလို့ခေါ်တယ်ဟုတ်လားတိလဆိုတာလူတို့ဤအစင်တန်ကိုတဖြည်းဖြည်းမြင့်ပေးတဲ့တရားကိုဘာလို့ခေါ်တော့သီလခေါ်တယ်အဆောင်ကုန်တစ်ခုကိုဆောက်တော့မယ်ဆိုလို့ရှိရင်အရင်ဦးဆုံးတို့ဘာလို့ရဖောင်ဒေးရှင်းဘာလို့ရတော့ဖောင်ဒေးရှင်းကောင်းရင်အထက်ကအဆောင်အုံတွေဘလောက်ပဲတင်တင်ဘလောက်ပဲမြင့်မြင့်ပေါ့စေထဆောက်ဦးမလားဆယ်နှစ်ထပ်ပဲဆောက်ခြင်းသလားအထက်တရာပဲတင်ခြင်းသလားဖောင်ဒေးရှင်းတာကောင်းပါစေ
အထက်ကစိတ်တလောက်တက်လို့ရလားမရဘူးလားအေးဖောင်ဒေးရှင်းမကောင်းဘူးဆိုရင်ဘာဖြစ်သွားပြုတ်ကြမှာပေါ့တစ်ထပ်လောက်တောင်တက်လို့မရဘူးဟုတ်လားသီလဆိုတာဖောင်ဒေးရှင်းနဲ့တူတယ်ဘာတယ်လဲသီလဆိုတာသဘောပေါက်တယ်နော်ဖောင်ဒေးရှင်းနဲ့တူတယ်အဲ့တော့ foundation ဒီနံပါတ်1ပဲ step 1ပေါ့နော်ဘုရားဘာသာရဲ့အနှိမ်ဆုံးလုပ်ရမယ့်အဆင့်တွေဒီသီလပဲသီလမှမပြည့်စုံသေးဘူးဆိုရင်တို့ကဘုရားဘာသာမှာမူလဒဏ်တော့မအောင်သေးဘူးလို့ဒီလိုပြောရမှာပေါ့နော်မူလဒဏ်ရဲ့အောက်အဆင့်လောက်ပဲရှိသေးတယ်ကဲမေးအောင်မဲ့မင်းတို့ဘယ်နှဒဏ်အောင်မလဲဟင်ဘယ်နှတန်းရောက်ပြီတော့မူလတန်းအောင်မလားမူလတန်းအောက်မှာဘာတန်းရှိသေးလဲမူဂျူပဲရှိခုတိတိမူဂျူပဲရှိသေးသလားကိုကိုကိုစဉ်းစားနော်တိလမလုံးဂျုံသေးဘူးလို့ဆိုရင်ဗုဒ္ဓဘာသာမှာမူလတန်းတောင်မှမအောင်သေးဘူးမအောင်သေးဘူးဒါဆိုရင်အထက်အဆင့်ကိုတို့ဘာလုပ်အောင်လဲအများကြီးလှုပ်ဖို့ရန်အတွက်ကိုဘာလေးကောင်းရမှာတဲ့တော့ဟမ်ဖောင်ဒေးရှင်းကောင်းအောင်လဲနောက်တစ်ခါဘာနဲ့အလားတန်တူလဲဆိုတာသီလဆိုတာခြေတော့နဲ့တူတယ်ဘာနဲ့တူတော့ကဲခြေတော့ရှိရမယ်ခြေတော့ပြတ်နေရင်သွားလို့ရပါမလားเออชีดอกก็รอชีดอชีดาเวเวซวยပြီးတော့มาปีดีเนี่ยတစ်ခါတည်းမตั้วနိုင်လောက်အောင်เวซวยပြီးယောဂဖြစ်နေရင်ก็ดีๆดีชีดอกကြီးอ่ะตั้วလို့ရပါမလားမရဘူးแกชีดอกရှိတဲ့လူอ่ะခྱི་အရှိကြီးလဲตั้วနိုင်တယ်လေကအမြင့်ကြီးလဲပဲတက်နိုင်တယ်ပေါ့ชีดอกကောင်းရင်လေเนาะชีดอกတော့ကောင်းတော့ကောင်းတယ်အနာဒီနဲ့ကြီးပဲဘယ်မှသွားလို့မရဘူးဆိုရင်ဖြစ်ပါမလားမဖြစ်ဘူးဒါမှမဟုတ်ရှည်တော့ပါတော့ပါတာပဲကျိုးနေတယ်ဆိုရင်တော့ဖြစ်ပါမလားဖြစ်ဘူးနော်မေးအောင်မယ်မင်းတို့ခြေတော့ကောင်းရဲ့လားဟမ်ဘယ်နဲ့ဖြစ်လဲကျိုးများနေသလားဟမ်ဒီတော့အကျိုးကြီးတွေထင်ပါတယ်ဒီကကလေးတွေတော်တော်များများဝေးများဆွဲနေသလားဟမ်ဒီဒီဒီစက်ယုံကဘယ်လိုခေါ်ဟမ်ပမာလို့ပြောဥစီဥစီကိတ်ကဝန်တန်းကလေးတွေအကုန်လုံးခြေတော့အကျိုးတွေနဲ့ထင်တယ်ပါတယ်လေအကျိုးတွေနဲ့လားဝဲဆွဲနေသလားဒါမှကိုခြေတော့ကောပါရဲ့လားပြန်ငုတ်ကြည့်ဦးပါလားပါပြီမဲ့သုံးလို့ရလားစမ်းကြည့်ဦးတေချာပါရောပါရဲ့လားတချို့ကခြေတော့ကိုမပါတာနော်ပါမလားဘူးဒီစက်ယုံသာလာနေတာအရင်ကနေခြေတော့မပါတဲ့လူများလားမများဘူးလားပါနဲ့လားကိုယ့်ရဲ့ဘဝတန်နေရာခကြီးအပေါ်ကိုတက်ချင်နေဆိုရင်ဘာကောင်းဖို့လို့တော့ခြေတော့ကောင်းဖို့လို့လားမလို့ဘူးလားလို့တယ်မင်းတို့ခြေတော့ကောင်းအောင်လုပ်ကြအောင်ဘာကောင်းအောင်လဲဘာဖြစ်ချင်လို့တော့အထက်တက်ချင်တယ်လေကားတက်ချင်တယ်တဆင်းပြီးတဆင်းတက်ချင်တယ်ခြေတော့ကကျိုးနေတက်မရတက်လိုက်ပြန်ကြလိုက်တက်လိုက်ပြန်ကြလိုက်နော်ဟုတ်လားအဲ့တော့မင်းတို့ခြေတော့အကျိုးကြီးနဲ့ဆိုရင်ဘဝတန်လျာခင်းပဲမှသွားလို့မရဘူးအဆင့်တန်းလဲမြင့်အောင်လုပ်လို့မရဘူးလူကောင်းနတ်ကောင်းဘဝကောင်းဘယ်မှသွားလို့မရဘူးပေါ့နော်သဘောပေါက်တယ်မဟုတ်လားအမှန်တန်အရေးကြီးပါသီလဆိုတာဘာနဲ့တူလဲဆိုတော့ရွှေနဲ့တူတယ်
ဘာနဲ့တူလဲရွှေကသူ့ကိုယ်တိုင်လည်းပဲလှတယ်တန်ဖိုးလည်းပဲရှိတယ်စိန်တို့ပဒမြားတို့ကိုကွတ်လိုက်ရင်လည်းအဲ့ဒီစိန်တွေပဒမြားတွေကပို့ပြီးတော့တောင်လှလာတယ်ဟုတ်လားအဲ့ပင်ကိုယ်ကလည်းပဲလှတယ်သီလရှိတဲ့ပုဂ္ဂိုလ်တခြားအရာတွေနဲ့တွဲသီလနဲ့တွဲတဲ့အရာမှန်သမျှပို့ပြီးတော့လှလူလှဖို့မလိုဘူးတို့ကလူလာတာကမိန်းကလေးတွေလာတယ်ယောက်ျားလေးတွေလာတယ်ဆိုတာတကယ်လာတာမဟုတ်အရေးပြားကလေးပဲလာတာဟုတ်တယ်မဟုတ်လားဘာပဲလာတာအရေးပြားကြည့်ပြီးလာတယ်မလာဘူးလုံနေတာပေါ့နော်ကိုင်းပူစီကိတ်ကကလေးတွေအားလုံးအရေးပြားတစ်ထပ်ခွာကြည့်အဲမှာဘာတွေရှိလဲဟမ်ကိုယ်အည်ပြားကိုခွာကြည့်ဘာတွေရှိတယ်ပြင်ဘုတ်တို့သွေးဘုတ်တို့ကျင်ကြီးကျင်ငယ်တို့နတ်တို့အကုန်လုံးမကောင်းတာမှန်သမျှဘယ်ထဲမှရှိတယ်မြင်ပါလားကိုယ်ကိုယ်ကိုသိပါလားဘာလဲတို့အပြောသာအပုတ်ကောင်လို့သိပြီးဘာလို့ကြိုက်ဟုတ်တယ်မလားတကယ်ပုံမှန်တင်ကြိုက်ဖို့လိုသေးလားသတွေထွေးလိုက်ပြန်ပြီးတော့လက်နဲ့ပြန်ကင်ခိုင်းရင်ကင်ကျင်ပါမလားအိမ်နာတက်ပြီးအဲ့ဒီမစင်ကင်ခိုင်းမယ်ရမလားဘာဖြစ်လို့ဘိုက်ထဲထည့်ထားတာတော့မကျွန်ဘူးဟုတ်လားအဲ့ဒီမစင်ကဘယ်တရားထွက်လာဘိုက်ထဲကထွက်လာတာအပြင်ရောက်တော့ကင်ကျင်သေးလားအထဲမှာတုန်းကတော့ချစ်နေကြိုက်နေလိုက်ကြတာမမြင်ဘူးဗာလေးနဲ့ဖုံးထားတော့သဘောပေါက်ပလားဒီခန္ဓာကိုယ်ကတကယ်ကြတော့မလှပါဘူးဘလောက်ပဲပြင်ပြင်နော်ဘယူတီပါလာတစ်ခုလုံးသွားပေါ့သွားတယ်အလားပြင်ဆိုင်မှာပြင်လိုက်တာပြင်ရင်ပြင်ရင်ပြင်နေပါဖြစ်အိုးအိုလာတယ်မဟုတ်လားပြင်တော့ပြင်သားပဲပြင်ပေးတဲ့လူကိုယ်တိုင်ကဘာဖြစ်ပိုးနေတယ်ဒါလဲသွားပြီးတော့လှုပ်တုံးပဲပေါ့ကြည့်လေမိန်းကလေးတွေတသက်လုံးပြင်လာတာပဲစူပါမားကတ်ကြီးတစ်ခုလုံးကပစ္စည်းတွေအကုန်လုံးသူတို့ပစ္စည်းတွေကြီးပဲမဟုတ်လားထိုးထိုးတောင်တောင်တရားဟိုတနတ်လိုကြီးစံလိုဟာတွေရောပေါ့နော်မင်းကလေးတွေအိတ်ထဲကြီးလိုက်လို့ရှိရင်တခါတည်းကိရိယာတန်စာပလာတွေများလားမများဘူးလားနော်ဆောက်တွေလွတွေမျက်ခုံးမွေးဖြတ်မဲ့လွတို့ကိုနာဟိုဝါလှုပ်တာလှုပ်ပါတွေမှန်းတွေအချွတ်တွေအတက်တွေအများကြီးမဟုတ်ဘူးလားအဲ့ဒါတွေနဲ့ဘလောက်ပဲလှုပ်လှုပ်ပေါ့ကြာလာတော့လှုပ်ရင်းလှုပ်ရင်းနဲ့ဘာဖြစ်သွားလဲအိုးလာတယ်အဲ့ဒါကိုပြင်ဖို့မပြင်ဖို့မပြောလို့ကိုယ်အကျင့်သီလကိုပြင်ရင်ဘလောက်များကောင်းမလဲဒီလိုကြိုးစားပြီးပြင်နေတဲ့အပြင်ကလေနော်ကိုယ်ရုပ်ကိုဒီလောက်ကြိုးစားပြီးပြင်နေရင်ကိုယ်အကျင့်ကိုလည်းဒီလိုများကြိုးစားပြီးပြင်ရင်ဘလောက်များကောင်းမလဲပေါ့စဉ်းစားဘူးသလားနေ့တိုင်းပါလို့တော့တဏ္ဍာလိန်လားမလိန်လားနှခမ်းနေဆိုးလားမဆိုးလားသီလဘယ်နှခါယူဘူးတော့ဟင်ဟင်နှခမ်းနေတေချာဆိုးတယ်မဟုတ်လားမန်ငါနေမျက်နှာမခွာတော့ဘူးလှုပ်လိုက်တာတေတေချာချာဩသီလယူဆိုတော့ယူတော့ယူတာပဲဝိจิตန်းကြည်ယူကြတာများလားမများလားအဲ့တော့ဝိจิตန်းကြီးယူရင်ယူနေတော့ကြံနေကြိုးလိုက်ပေါက်လိုက်ဒီလိုဖြစ်လားမဖြစ်လားတော့ကြံနေသီလယူပြီးသီလကြိုးသွားပြန်ပြီးသီလကပေါက်သွားပြန်ပြီးဆိုတဲ့အခါကျတော့ဩဒီလူတွေဟာအလပြင်တဲ့လောက်အကျင့်ကြတော့မပြင်ဘဲကိုဟုတ်လားအလပြင်တဲ့လောက်အကျင့်မပြင်တဲ့အခါကျတော့အကျင့်ကတဖြည်းဖြည်းပါဖြစ်လာအကျင့်ပုတ်လာတာပြည့်ယုံနေမကဘူးပုတ်လာတာကိုကိုကိုကြည့်ငါကောင်းနေသလားပုတ်နေသလားပေါ့နော်
กูกูกูขันนากาเลบาร์อาปุ๊บไปเจงาเลยไปเยี่ยมละยาวจาลีดีกะเมงลีดีเดียปูปุ๊บถ้าละเมงลีดีกะยาวจาลีเดียปูปุ๊บถ้าละเป็นยังไงเนาะเอ๊ะอ๋อแล้วสูปุ๊บดีจีไปปะก้องบาดีละเอร่าลีดูตียามเอตีละสุดาอายุเอตุ้งบาลงก้องเนอายุต้องมาลงตาเลยงี้ๆเรื่องว่าสาวตีเนี่ยเล่าเลยเล่าแล้วมาตีละสาวตีเนี่ยเล่าเลยจีเรื่อยสาวตีเนี่ยเล่าไปตีละสิเมื่อเล่ามันไม่บุลาอัลลาบีนีมามาตีเบเนอัลลาบีนีสุดาบาบีอามาโรอัจจิงกูบีบาบีอามาโรบีน่าลุยละมาลุยอุลาล้วยไล่ท่านี่นี่จังๆทุรุทองทองผู้เกี่ยวจ้าลีเรียและปูเราสู้เรียตะกองเนี่ยก็ต้องมีสัตว์สู้ท่าราดุมิงลีเนี่ยดูอมนกัดดีตัดดาดุเขาจะมั้งล่ะไอ้ระบาดเสร็จแล้วเปลี่ยนบ่งล้วยนี่เนาะปลาล้วยนี่แหละเปลี่ยนบ่งล้วยนี่เด้อทุรุทองทองนี่นี่จังๆสิริญาอมวยริกองทองท่าไอ้นี่หลุท่องท้าแม้ซาตีละอัจฉินเตยาเล่มะเมียท่องท้าเองบะลောက်ก้าวมะเลยบ่เอาล่ะเอไอ้หลุပြောดาเนี่ยมะแน่เพียงซะเว่มะท่องน่ะမျိုးတော့เลยမလုံးเน่บ่ท่องเตยาရှိကြတော့ท่องบ่เอาล่ะบาလုံးရမလဲตีละสောက်တิยะเนาะตีละดีဒါကြောင့်ကိုယ့်ရဲ့ဘဝအဆင့်တန်းကို तू อ่ะบาလုံးไปမြင့်မအောင်လုပ်ပြီးတယ်ဓာတုနာလေထာသီလဆိုတာဒီတိုင်းယူယုံနဲ့မပြီးဘူးအမတန်လေးနဲ့တယ်ဒါကြောင့်မို့သာသနာတော်မှာသီလရှိပြီဆိုရင်အဲ့ဒီလူကအဖို့တန်လာအနစ်အသာတဲ့တယ်ခေါ်တယ်နော်ခန္ဓာရဲ့အနစ်တည်ပါတဲ့တော်သီလပစ္စည်းဥစ္စာရဲ့အနစ်တည်ပါတဲ့တော်ဒါနာပစ္စည်းဥစ္စာတွေဘလောက်ပဲများများဒါနာမပြုရင်အလကားပဲလူခန္ဓာကိုယ်ကြီးအနှစ်အသားမပါတဲ့ခန္ဓာကိုယ်ကြီးအနှစ်အသားပေါအောင်မလုပ်မလဲသီလခန္ဓာရဲ့အနှစ်တည်ပါတော့သီလဆိုတော့ဒီလိုနားလည်ပြီးတဲ့အခါမှာတို့ကနေ့စဉ်နေ့စဉ်၅ပါးသီလယူတယ်ဆိုတော့ဩ၅ပါးသီလလို့ပြောပြီမယ်လို့အရေးအတွက်ကတော့၅ပါးပဲအရေးအတွက်ကဘယ်လောက်လဲသူ့ရဲ့အကျိုးကျေးဇူးကအနန္တ infinity ရေးတွက်လို့မရဘူးအကျိုးကျေးဇူးရေးတွက်လို့ရရဲ့လားမရနိုင်ဘူးတဲ့အမတန်အကျိုးများတယ်အမတန်မှာအကျိုးများတယ်သီလမပအယယာဆိုเบคาမပြီးပြီးတီလပါကတီလပါကအယာယာကိုပြီးလို့ရပြီးနိုင်သည်တီလမပါအယာယာเบคาမပြီးပြီးတီလပါကအယာယာကိုပြီးလို့ရပြီးနိုင်သည်အေးမြတ်စွာဘုရားဟောထားတာရှိတယ်အိစီတောဘိခဝေသီလဝတ္တောစေတောပဏိတိဝိတုဒ္ဒထာဘိခဝေယဟန်တို့သီလဝတ္တောသီလနှင့်ဖြစ်ဆုံးတဲ့ပုဂ္ဂိုလ်သည်အိစီတောအိစတိလူကျင်နာအကုန်ဖြစ်တယ်တဲ့သီလနှင့်ပြည့်စုံရင်ပါတယ်တဲ့လူကျင်တာအကုန်ဖြစ်တယ်ဟုတ်လားအဲ့ဒါဘုရားအာမခံတာလားသီလနဲ့ပြည့်စုံရင်လူကျင်တာအကုန်ဖြစ်တယ်ဒါသိရတို့ငရေမကြခြင်းဘူးဆိုရင်သီလဆောက်တယ်ငရေမကြเนาะအဲ့ဒါသီလကကောင်းတဲ့သီလပျောက်တဲ့ကျိုးတဲ့သီလတော့ဖြစ်လို့မရဘူးပေါ့เนาะ
ทีละก้าวยังเยี่ยมจ้าบูทีเดียวมาเราเยี่ยจ้าแม่ลูเรจีเทมาเลยทีละมาก้าวลูกเอาละแกเยี่ยจ้าแม่ลูเป็นเนี่ยเอาป่าอืมเป็นเนี่ยเอาป่าละอากงลุงเนี่ยแกเข้ามาพี่เนี่ยอากงลุงสุดอ่ะทุกขุชีนี่เป็นยานันดีเลยยาลามยาวละเฉยมีดีเลยมีละมันมีละมันเล่าตัวอุบะมาเก่าหน้าดิมเล่าตัวละตีจาละเป็นเล่ามั้งดีนะแต่ไทยด้วยมันเล่าตัวว่าอุบยาดีอาท่าตัวเราเล็ดดงเย็นบ่หรือบ่เดือดเช่นเดียวกันเนาะมันเล่าตัวว่าอุบยาสุดาเป็นเล่าพิจารณาเลยเป็นนัยยะตัวแต่ยังเล่าไปส่วนเลยไงเยอะแต่ยังเล่าไปรวมมาพอเอาล่ะมันเล่าตัวบาบูพยาลุสุดาแต่เต้นลงมันเล่าผู้สุยเองอาเช่นไหนอาเป็นไงเยอะกันดิลมยาวไหนมาเด้อตัวเปล่าล่ะนิบังขยี้กูเด้นิบังกูเบิดกับหาบ้ากันเว้ยมาเลยแต่พุทธบาทาส่วนนิพพานขยี้เทพโยวาดาปะนิพพานกูเบิดกับบ่าวกับสาวเวียมเลยสรุปตีละเด็กบ่าวกับสาวเวียเลยเปียเวียปะอีบ้าด่าโยวาดาปะตบโยวาดาเมนูเลยนิพพานมาลุจิมาวด่าเด็ดตุตีไปเนาะตีเดี๋ยวมานิพพานลุจิเนี่ยลุเลยเดียวมาป่ามาหอบป่าตัวเลยเป็นนิพพานอุตเกวินเจเนสุนเบียนิสาเอตีละเด็กอาบอกการนิสาปีรอเป็นยาเลยเบ้ไอ้เราคุดว่าคุดิลูน้าเลบีบีตีละสุดาดิลูอจูจีจูดิชิดาบาลาดิลูตีตัวละปอกตีตัวปีรองาบาตีละสาวตีเมสาวตีเด็กขามาว่านุปชาลีเนสุเรตีละมิวมาพิยาเนาะบรรลุตีลามิมาพิยาลีลีเนเนชิยาเมสิบาลเลบาสาวยยาเมพูดแต่งยองเลเวตียาเมเนาะตาดนารมาดามาปายบามาลุลุเมียบุสุราเลเวตียาเมกูเกิดเป็นสาวชาวในเนติยาจีสุราเลเวตียามะบะลောက်ที่แก่ไหนอเปงะเยกะนี่เรามาลุ่มยอกอ๋อเกิดตินไหนเนี่ยตบวะบ่อเมยโดไม่อยากอเมยลุ่มยอกไหนจริงเนาะวิปัตตนะเตียอาถุเอาเนาะวิปัตตนะเตียอาถุปี้ซุอเปงะเยลุ่มว่าไม่จะไหนเนาะผู้วิปัตตนะอาถุอยู่เนี่ยတော့ไม่อยากอาถุปี้เมญญันพูญญันไส้อ๋ออาถุเอาแม่ญาณผู้ญาณไส่อ่องอัธุบีบีส่วนงะเยยอ่ะไม่จ่าတော့เนาะลงว่าไม่จ่าတော့อะกูตีละจ่าတော့ตุตบวะษาไม่จ่าผู้ป้อติบวะตีละสอดตีทานอกบวะงะเยยไม่จ่าไหนเนาะแก่ดาဖြင့်อาลงเลเลเนเนสိတ်ปาเลปาဖြင့်5บาตีละอยู่จ่ามั้ยย่าเลยล่ะ5บาตีละสู่ตัดตะล่ะสุจิบังอหัมปันติเป็นสัตติลันล่ะเป็นสัตติลันล่ะเมนูว่าเป็นสัตเป็นสัตဆိုတော့5ပါးตีไล่สู่ไล่เปลี่ยนไล่สู่ไล่เปลี่ยนไล่เนี่ยเบรอมันมันเนี่ยกูไม่ใช่ผู้ဖြစ်နေတာเนาะตะแกสู่ยามาก็เป็นสั
งากุสุดาเปลี่ยนสะเปลี่ยนไม่ถูกไม่เปลี่ยนยาวสอดดีเปลี่ยนเปลี่ยนรู้ไม่ได้หรอกเนาะบะรู้สมเลยเปลี่ยนสะเปลี่ยนสะตีลันเดี๋ยวสวดสุจิตันเปลี่ยนสะตีลันပြီးတော့ကအဲ့ဒါလည်းမပြီးဘူးဓမ္မံဓမ္မံဓမ္မာယာဇာမိမဟုတ်ဘူးဓမ္မာမဟုတ်ဘူးဓမ္မာယာဇာမိနော်အဲ့ဒါပြီးအောင်လုပ်ရတယ်ဟုတ်လားယမဟဝရမိတံဝါဒေထအမဘန္ဒီဘာဖြစ်လို့လဲဟမ်အမဘန္ဒီဆိုတာဘုမတိဘာမတိလောက်တာပါဖျားဟုတ်လားဘယ်လိုဖြေမလဲအမဘန္ဒီဆိုတာဘုမတိဘုလည်းမသိဘူးဘာလည်းမသိဘူးပေါ့ဘုမတိဘာမတိဗုဒ္ဓဘာသာတွေများလားမများလားဘုန်းကြီးကပြောလိုက်တယ်ယမဟဝဒမိတံဝါဒေထာဆိုအမဘန္ဒီပါဖျားဘာလောက်တာလဲဆိုတော့ဘာသိဘူးသူများလောက်လို့လောက်တာအဲသူများတွေပြောလို့လည်းလောက်လိုက်တာပါပဲသူများဆိုလို့ဆိုလိုက်တာပါပဲဘာရယ်လဲမသိပါဘူးဘုန်းကြီးကလည်းဘာဆိုမှမသိဘူးအမဘန်းနေဆိုတာကိုလည်းဘာမှန်းကိုမသိပါဘူးဖေဟာလောက်တာလောက်လိုက်တာဒီလိုဖြစ်မနေဘူးလားယံမဟံဝရမိတံဝါဒေထဆိုတဲ့အဓိပ္ပာယ်ကယံအဟံဝရမိတံဝါဒေထငါဆိုတဲ့အတိုင်းသင်္ကတိုင်းကြကြပြပြတတလိုက်၍ဆိုပါဒီတိတ်ပဲရှိတယ်သဘောကတော့ဒီကဒီချိန်ကနေစပြီးအာယုံတစ်ပါးစိတ်မသွားပဲနော်လေးလေးနက်နက်စိတ်ကိုတည်တည်ကြည်ကြည်ထားပြီးတော့စိတ်ပါလက်ပါသင်္ကတိုင်းကြကြပြပြတတရင်ထဲနှလုံးသားထဲကလိုက်လိုက်လဲလဲအလုတ်လုတ်ကြပါဖြစ်တယ်လို့မလုတ်ပါနဲ့လို့ဒီလိုသတိပေးတဲ့စကားเนาะအဲ့ဒါကိုကိုကအမပန်းနေမန်ပါဖျားအဲ့ဒီအတိုင်းဆောင်ရွက်ပါမယ်နားလဲပါလားမန်ပါဖျားတပည့်တော်တို့အဲ့ဒီအတိုင်းပဲလိုက်နာဆောင်ရွက်ပါမယ်ဖျားလို့ဆိုတာဒီအမပန်းနေဒီလိုဆိုတာเนาะနမောတတဗုဒ္ဓဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တသာပါလောက်တာလေနမောတတဖြင့်ဘုရားရှင်ကိုယ်တော်ပါဘုရားဆိုနည်းနည်းတော့မှန်သွားတာပေါ့ဒီတခွန်းတော့မှန်သွားပြီဆိုတမတ်ရเนาะနမောတတဖြင့်ဘာလုပ်တာလဲအဲ့ဒီနမောတတထဲမှာဂုံတော်ပဲနှစ်ပါးပါဟင်ဂုံတော်ပဲနှစ်ပါးပါတော့နမောတတတဲ့ကဲဖြည့်စမ်းမအောင်ဘယ်နှပါပါတော့ဟမ်ဟမ်ကဲယောက်ျားလေးတွေဖြည့်စမ်းမအောင်ဘယ်နှပါပါဟမ်ဟမ်သဘင်ကိုဝင်ထောင်ခိုင်းရမယ်သဘောရှိနော်နမောတတတဲ့မှာဂုံတော်၃ပါးပါတယ်ဘယ်နှပါပါတော့ဘုံတော်၃ပါးကိုရှင်ခိုးတယ်နမောတတ္တဗုဒ္ဓဘဂဝတော်တခုနော်အရဟတောကတခုသမာတံဗုဒ္ဓတကတခုဆိုတော့ဘယ်နှပါတော့၃ပါးနော်ဘဂဝါဂုံတော်အရဟံဂုံတော်သမာတံဗုဒ္ဓဂုံတော်ဒီဂုံတော်၃ခုကိုရှင်ခိုးတယ်ဟုတ်လားဂုံတော်ကအလုံးဘယ်နှပါရှိဟုတ်လေအကုန်လုံးလေကိုပါကိုပါတဲ့မှာနမောတတကဘယ်နှခုရှင်ကိုလဲအဲ့ဒီဘုံတော်၃ခုဆိုတာကိုရေးတွက်ပြပါပြောအရဟံဂုံတော်
ဘဂဝါဂုံတော်အရဟံဂုံတော်သမ္မာသမ္ဗုဒ္ဓဂုံတော်နမောတတတွင်ပါဝင်သောဂုံတော်၃ပါးကိုရည်တွဲပြပါဘဂဝါဂုံတော်ဂုံတော်၉ပါးရှိရာတွင်ထိုဂုံတော်၉ပါးတို့ကိုရည်တွက်ပြပါဆိုကြည်စမ်းသမ္မာသမ္ဗုဒ္ဓောဝိစ္ဆာသရဏသမ္မံတော်သုကတောလောကဝိတုအနုတ္တရောပုရိသဓမ္မတရထိတထာဒေဝမနုဿာနံဗုဒ္ဓောဘဂဝါပြန်ဆိုပါဂုံတော်၉ပါးသောယတာပဲမဆိုးဘူးတော်တယ်နော်ဟုတ်ပြီဒါဖြစ်ရင်တို့ဗုဒ္ဓမြတ်စွာဘုရားမှာဂုံတော်အလုံးပေါင်းဒီ၉ပါးပဲရှိသလားဘယ်နှပါးရှိလဲဘုရားဂုံတော်ဘယ်လောက်တော့တရားဂုံတော်ကတန်ခါဂုံတော်ကဩဒီလိုသိတယ်ဆိုရင်တော်တော်ဆင့်တန်းမြင့်နေပြီပူစီကဝန်တန်းနေတော်တော်ဟုတ်တယ်ဝမ်းသာစရာကောင်းတယ်ပေါ့နော်တို့လည်းနည်းနည်းပါးပါးမြောက်ပေးရတာပေါ့လေဓမ္မနောက်နေကြစိတ်ပါမှာကိုဟုတ်လားနည်းနည်းပါးပါးမြောက်ပေးရသေးတယ်ဂုံတော်၉ပါးလည်းသိတယ်ဆိုလဲဆိုတတ်တယ်ဒါဆိုခြေနေကောင်းတယ်လို့ပြောရမှာအဆူတက်တဲ့လူရောရှိသေးလားအဲရှိကျင်လဲရှိမှာပေါ့ရှိရင်လဲရအောင်ကြက်ထားနော်ဒါတရားရနေရမယ်ဟုတ်ပြီဒါဖြစ်ရင်ဘုရားကုံတော်က၉ပါးတည်းရှိတာလားဘုရားလို့ဆိုတော့မဟုတ်ဘူးဘုရားကုံတော်သည်အနန္တပဲသူကြားဘူးတယ်မဟုတ်လားဂုံတော်အနန္တတကောတော်အနန္တကြားဘူးတယ်မဟုတ်လားဂုံတော်ကဘယ်လောက်ရှိတယ်အနန္တရည်တွက်လို့မရဘူးဘုရားဂုံတော်ဆိုကိုးပါးပဲထုတ်ပြထားတယ်ဆိုတာကအချင်းချင်းပြီးတော့ကိုးပါးထုတ်ပြတယ်ပြီးတဲ့အခါကျတော့ဒီကိုးပါးမှာလူတွေအာယုံပြုတ်လို့လွယ်အောင်စီစဉ်ပေးထားတာဟုတ်လားတကယ်ဂုံတော်ကတော့အများကြီးမရှိဘူးလားမကုံနိုင်ဘူးဒီလိုနားလေရမယ်နော်နမောတတဆိုတဲ့အခါမှာကဲဆက်ဆိုဗုဒ္ဓံတရဏံကိစ္ဆာမိဓမ္မံတရဏံကိစ္ဆာမိသံဃံတရဏံကိစ္ဆာမိဗုဒ္ဓံမြတ်စွာဘုရားကိုတရဏံကိုကိုရာဟု၍ကိစ္ဆာမိစိကပ္ပာဣဖျာဓမ္မံတရားတော်မြတ်ကိုတရဏံကိုကိုရာဟု၍ကိစ္ဆာမိစိကပ္ပာဣဖျာသံဃာသံဃာတော်အရှင်သူမြတ်အပေါင်းကိုတရဏံကိုကိုရာဟု၍ကိစ္ဆာမိစိကပ္ပာဣရှင်ဘုရားဒုတိယံဘိဗုဒ္ဓံတရဏံကိစ္ဆာမိဒုတိယံဘိဓမ္မံတရဏံကိစ္ဆာမိဒုတိယံဘိသံဃံတရဏံကိစ္ဆာမိတို့ကဒုတိယမိမရှိဘူးအဲ့ဒီပါဠိမဆိုရအမှန်ကဒုတိယံပိပြီးအောင်တလို့ဆိုရမယ်နော်ဒုတိယံပိဆိုကြည့်ပါဦး
ตัตติยัมปิตัตติยัมปิเอาไปเนาะถ้าอมังอ่ะดุริยามิตัตติยามิโลไม่ရှိဘူးดุริยัมปิตัตติยัมปิဒီလိုပြောင်းလောက်ပါတယ်ဟုတ်လားရပြီเนาะတတိယံပိဗုဒ္ဓံတရဏံကိစ္ဆာမိတတိယံပိဓမ္မံတရဏံကိစ္ဆာမိတတိယံပိသံဃံတရဏံကိစ္ဆာမိဖယားကိုလေစိတ်ဝဲဆွဲအမြဲစိကံမိတရားကိုလေစိတ်ဝဲဆွဲအမြဲစည်းကပ်မည်သံဃာကိုလေစိတ်ဝဲဆွဲအမြဲစည်းကပ်မည်ကေတရဏဂုံတီးဆိုတာစိတ်แท้တည်ရတာတရဏဂုံဆိုတာစိတ်แท้ရပါတယ်စိတ်ဝဲဆွဲဖယားကိုလည်းစိတ်ဝယ်ဆွဲဖယားကုံနေစိတ်ထဲဖယားရောက်သွားပြီစိတ်ထဲတရားရောက်သွားပြီစိတ်ထဲတန်ခါရောက်သွားပြီဆိုရင်အဲ့ဒီစိတ်ကကြီးပြီးတော့အေးပြီးတော့စိတ်ချမ်းသာတာပေါ့နော်စိတ်ချမ်းသာခြင်းချင်းမိမိနှလုံးသားထဲဖယားရှိအောင်လုပ်ရတယ်တရားရှိအောင်လုပ်ရတယ်တန်ခါရှိအောင်လုပ်ရတယ်တို့ကတခါတခါစိတ်ဆင်းရဲတာတွေဖြစ်လာမဖြစ်လားစိတ်ပူလောင်တာတွေရောနောက်ပြီးတော့မကောင်းတာလှုပ်ချင်တဲ့စိတ်ကလေးတွေကတွေးလိုက်တိုင်းတွေးလိုက်တိုင်းမကောင်းတာလှုပ်ချင်တဲ့အတွေးပဲရောက်နေတာနော်တော်တော်များများပေါ့ယောက်ျားလေးပဲဖြစ်ဖြစ်မိန်းကလေးပဲဖြစ်ဖြစ်တွေးလိုက်တဲ့အတွေးတိုင်းတွေမကောင်းတာလှုပ်ချင်တဲ့အတွေးတွေကြီးဖြစ်နေအဲ့လိုမျိုးဖြစ်နေတဲ့အခါမှာသူကဖယားကုံကိုစိတ်ထဲရောက်အောင်ပို့တရားကုံကိုစိတ်ထဲရောက်အောင်ပို့သံဃကုံကိုစိတ်ထဲရောက်အောင်ပို့ပို့သွားပို့လို့ရောက်သွားပြီဒီဖယားကုံတွေစိတ်ထဲဆွဲသွားပြီမြဲသွားပြီတရားကုံတွေစိတ်ထဲဆွဲသွားပြီမြဲသွားပြီသံဃကုံတွေစိတ်ထဲဆွဲသွားပြီမြဲသွားပြီဆိုတော့သူတို့ကနေရာစိတ်ထဲမိမိနှလုံးသားထဲနေရာရောက်နေတော့မကောင်းတဲ့အတွေးတွေလာအောင်မလားမကောင်းတဲ့အတွေးမလာတော့ဘူးလို့ဆိုတော့မကောင်းတာကိုလည်းလှုပ်ဖြစ်သေးလားမကောင်းတဲ့စကားလည်းပြောဖြစ်သေးလားကဲမကောင်းတဲ့အလုပ်ဆိုတာဘယ်ရလာတော့စိတ်ကလာတယ်မနှောကံကြောက်စရာကောင်းတယ်နော်ဥပမာကောင်းလေးတယောက်ကသူကောင်မလေးနဲ့ချိန်တွေ့ဖို့ရန်အတွက်တကယ်မချိန်သေးဘူးပေါ့သူစိတ်ထဲချိန်တွေ့နေတာကအချိန်ပေါင်းများနေတယ်မဟုတ်လားနော်စိတ်ထဲကချိန်မှများတော့အပြင်မှာသွားပြီးမတွေ့ဘူးလားအရင်ဆုံးစိတ်ထဲကပြစ်မှားနေတာပေါ့ဟုတ်လားအဲ့တော့လူဆိုတာကဆဲမယ်လူတစ်ယောက်ကိုဆဲမယ်ဆိုစိတ်ကဆဲကျင်တာဆဲကျင်တဲ့စိတ်ကဖြစ်ရင်ဖြစ်ရင်နဲ့နှုတ်ကဆဲပြစ်လိုက်တာပေါ့ဒါကြောင့်မို့တို့သည်စိတ်ကအရင်ဖြစ်တယ်ကိုယ်နဲ့နှုတ်ကစိတ်ကတွန်းပို့လို့လုပ်ကြတယ်စိတ်ကဘာတော့ဇက်လိုက်ပဲဆိုတော့ဘုရားကုံတော်တဲ့ကိုစိတ်ကနှစ်ထားမယ်ဆိုရင်ဒီစိတ်ကမကောင်းတဲ့စီကိုတွေးပါဦးမလားမကောင်းတဲ့စီမတွေးဘူးကောင်းတာကြီးတွေးဖြစ်သွားတာပေါ့နော်စိတ်ပူလောင်တာမရှိဘူးစိတ်အေးချမ်းတာကြီးတလို့ဖြစ်တယ်စိတ်ညစ်တာလည်းမရှိဘူးတဲ့စိတ်ချမ်းသာတာကြီးရှိတယ်ဘုံတော်ရှိနေတဲ့အချိန်ဟာစိတ်ချမ်းသာတဲ့အချိန်ပဲဘုံတော်ရှိနေတဲ့အချိန်ကတို့စိတ်ဆင်းရဲနေရင်ဘုံတော်များများပွားပေါ့နော်စိတ်ဆင်းရဲနေရင်ဘာပွားမလဲဘုံတော်များများပွားမယ်နော်စိတ်ချမ်းသာခြင်းဘာလုပ်မလဲကုံတော်များများပွားမယ်မကောင်းတာလှုပ်ခြင်းစိတ်ပေါ်လာရင်လည်းဘာလုပ်မလဲကုံတော်သာများများပွားလိုက်မကောင်းတာလှုပ်ခြင်းတဲ့စိတ်မရှိတော့ဘူးဟုတ်လားဒါကြောင့်မို့ဒီတရဏဂုံ၃ပါးဆိုတာဟာတိတ်တန့်ဖို့ရှိတာတိတ်တန့်ဖို့ရှိတာအဖြစ်မသေးနဲ့အဲ့ဒါနော်ဘ
พุทธันตระนังกิสามิธัมมันตระนังกิสามิสังฆันตระนังกิสามิทีหาสู่ไล่ตายะตัมโบหะมะเนดาบิเมนุพยาตระนะกุผิดลุรอมะยะบุบอสิกปะเลปะสู่เรตระนะกุผิดผู่รอลุเรเอาล่ะคุณน่ะกะพยาโกเลสิกเวซวยอเมสิกัมมิอะคุจะรอตัวพยากุงเลพยากุงนี้เนี่ยสู่ไปเนาะพยากุงเลไส้เวซวยอเมสิกัมมิตยากุงเลไส้เวซวยอเมสิกัมมิตังกากุงเลไส้เวซวยอเมสิกัมมิติตระณะกัมมนังปริปุญญังบ่ผิดลุมาบันดิลุเลยติบ่หลูลาบีปุมติบ่ไม่ติบ่พะยาหอล่ะชื่ออมบันดิเนี่ยคุอมบันดิไม่ตู่เลยตู่บ่มะล่ะติตระณะกัมมนะปริปุญญะติตระณะกัมมนะဆိုတာဘာပြောတာလဲဆိုတော့ตระณกုံ3ပါးတင်တို့ตันฑัมมาပြည့်ပြည့်စုံပြီမဟုတ်လားလို့ဒီလိုမေးတာเนาะအခုမင်းတို့ရဲ့စိတ်ထဲနှလုံးသားထဲမှာတပည့်တော်တို့ကနှုတ်ဖြားတရဏဂုံမဟုတ်ပါဘူးရှင်ဗျာစိတ်ထဲမှာစိတ်ပါလက်ပါဆိုတဲ့တရဏဂုံမျိုးတပည့်တော်တို့ရပါပြီဗျာအမဘန္တိဆိုရင်အဲ့ဒါပြောတာပဲเนาะအဲ့ဒီတဲမှာတိတရဏကမ္မနာပရိပုံနာပုံနမီဆိုတာကြားဘူးလားမပုံနမိပုံနမိဆိုလပြည့်ပြောတာလပြည့်မလပြည့်ပေါ့ဘိုးဘမလပြည့်ဝင်ကြီးပြည့်ပြည့်ဝဝလပြည့်နေလပြည့်ဝင်ကြီးပြည့်ပြည့်ဝဝဖြစ်နေတာပုံနမိဘယ်လိုခေါ်တော့ဘုလည်းပဲတဲ့ဒီတရဏဂုံ3ပါးနဲ့ပြည့်စုံနေဆိုတာအဲ့ဒီလိုမျိုးပြည့်စုံမှုမျိုးဖြစ်ရမယ်ပရိပုံနာထက်ဝင်းကျင်ပြည့်စုံရမယ်ပြည့်ပြည့်စုံစုံဖြစ်ရမယ်တပိုင်းတစားမဖြစ်ရဘူးဟုတ်လားတဏ္ဏဂုံ3ပါးကို3ချိန်3ခါဆောက်တည်တဲ့အခါမှာပရိပုံနာထက်ဝင်းကျင်ပြည့်စုံသောတဏ္ဏဂုံတနည်းအားဖြင့်တဏ္ဏဂုံကိုလုံးခြုံမိသွားတယ်ဆိုတဲ့ဟာမျိုးဖြစ်ရနော်ဒီတဏ္ဏဂုံဒီမိမိတဏ္ဏကိုအကုန်လုံးပါဖြစ်သွားရမှာလွမ်းခြုံမိသွားပြီဒီလိုဖြစ်ရမယ်တို့ကဟုတ်လားအဲ့တော့တရဏဂုံဒီလိုပြည့်စုံသွားရင်ဘလို့အကျိုးရှိတယ်လေဖရာလို့ဒီလိုမေးเสียရှိတော့နော်တရဏဂုံဒီလိုပြည့်စုံသွားပြီဆိုလို့ရှိရင်သူကလောကီရေပဲဖြစ်ဖြစ်လောကုတ္တရာပဲဖြစ်ဖြစ်ပြီးပြည့်စုံတဲ့ဘဝကိုရနိုင်တယ်တဲ့ဘာရနိုင်နော်ပြီးပြည့်စုံတဲ့ဘဝအဲ့ဒီတရဏဂုံရင်တဲ့ပြည့်စုံပြီဆိုရင်ကုသိုလ်တွေပြည့်စုံနေတာပေါ့အဲ့ဒီစိတ်ကဟုတ်တယ်မဟုတ်လားအကုသိုလ်စိတ်မှမဖြစ်တော့ပဲနဲ့ကုသိုလ်စိတ်ဒီကြီးဒီလိုဖြစ်နေတယ်ဆိုတော့ကုသိုလ်အကျိုးသူ့ပေးမှာပေါ့နော်လောကမှာလူတွေပြောပြောနေတယ်ချမ်းသာချမ်းသာမြတ်စွာဘုရားပြောတယ်လူတွေပြောပြောနေတယ်ချမ်းသာချမ်းသာဆိုတော့တခြားမဟုတ်ပါဘူးဒါကုသိုလ်ရဲ့နာမည်ပါတဲ့။ဒါလည်းလေ။စီးပွားဥစ္စာတွေတိုးတက်တယ်ဆိုကုသိုလ်ရဲ့နာမည်ပဲ။ဂုံတရင်ကြော်ကြတယ်ကုသိုလ်ရဲ့နာမည်ပဲ။ญาတုတွေရတယ်ကုသိုလ်ရဲ့နာမည်ပဲ။နော်။ငွေရှိလို့ချမ်းသာတယ်လို့ထင်တာ။ငွေကကုသိုလ်ရှိမှဖြစ်တာ။နော်။ญาတုရှိလို့ချမ်းသာတယ်လို့ထင်တာ။ญาတုကကုသိုလ်ကြောင့်ဖြစ်လာတာ။အရင်ခံကပါတော့ကုသိုလ်ဒါကြောင့်လောကတည်းလူတွေခေါ်ခေါ်နေတယ်ချမ်းသာချမ်းသာဆိုတာတခြားမဟုတ်ဘူးတဲ့ဘာပြောကုသိုလ်ကိုသာနေပြောတယ်နော်ဒါကြောင့်သူကကုသိုလ်စိတ်ဖြစ်အောင်လေ့ကျင့်ရမှာပေါ့ဟုတ်ပလားကဲပါဏာတိဘာတာဝေရမဏိသိက္ခာပရံတမာတိယာမိပါဏာတိဘာတာ
ุอัตเลมัตตะเปอเมยช่องจิมีบะเพลุมัตตะตออเยจามาจောက်เตวิเลมาจောက်เตเนาะนิสสวะพะยากะตุญญะอัตเตมัตตะปุสู่ราดีหลอกคลีสิทธาลีเนี่ยဒီလောက်ကလေးရွယ်ချက်ကလေးနဲ့လုပ်တယ်ဆိုတာဖះအလိုတော်ကြမဟုတ်ဘူးတဲ့ဖះမပွင့်ခင်တော့လည်းသီလဆောက်တည်တယ်သီလဆောက်တည်တဲ့အခါမှာငါအတွေ့ကြီးဆောက်တည်တယ်သီလဘယ်သူအတွေ့ဆောက်တည်တယ်ငါငရေမကြဘူးငါဒုက္ခမတွေ့ဘူးငါကောင်းစားဘူးဒီလိုဆောက်တည်တာဖះအလိုတော်ကြမဟုတ်သူအသက်ကိုမတတ်ဘူးဆိုတဲ့တည်းမှာသူကိုတဏှာခြင်း၊ကျင်နာခြင်း၊ကရုဏာထားခြင်းဆိုတာတွေမေတ္တာတရားတွေပါရမယ်။ဟုတ်လား။သူတပားအသက်ကိုမတတ်ဘူးဆိုတာ။ဩ။သူ့ကိုငါ့ကိုတတ်ရင်လည်းငါမှမကြိုက်ပဲနဲ့။တတ်ဖို့မပြောနဲ့လက်သေးလေးနဲ့လားစိတ်တောင်ကြိုက်ရဲ့လား။မကြိုက်ဘူးဆိုတော့ကိုချင်းစာမေတ္တာထားပြီးတော့သူတပားအသက်ကိုမတတ်ဘူးပေါ့။နော်ဒီကမကြီးတယောက်ကိုပြောပြတယ်သူတပားအသက်ဆိုတာမတတ်ရဘူးကို့အတွက်မတတ်လေနဲ့နော်မေတ္တာထားရတယ်သူလည်းဘယ်သေးခြင်းမမလဲသေးခြင်းမမလားဘယ်သူမှမသေးခြင်းဘူးအဲ့တော့မေတ္တာထားရမယ်မတတ်ဘူးဆိုတဲ့တည်းမှာဘာထားရမလို့မေတ္တာထားတော့သူအသက်ရှင်အောင်လုပ်ပေးရမယ်ဘယ်လိုလုပ်ပေးရမလဲအသက်ရှင်အောင်သူကကူညီပေးရမယ်ဆောင်းလျှောက်ပေးရမယ်ကျန်းမာအောင်နီးလန်းနေပေးရမယ်လူလူချင်းနဲ့မကဘူးတတ္တဝါအကုန်လုံးပေါ့နော်ဒကမကြီးတယောက်ကဘုန်းကြီးကပြောတယ်သူတပအသက်မတတ်နဲ့ဒကမကြီးကျန်းမာရေးတွေချွင်ရင်တက်တယ်ဆိုတော့သူကမတတ်ဘူးဘာဖြစ်လို့မတတ်တာလဲလို့မေးတော့ကျန်းမာရေးချွင်ရင်မှကြောက်လို့တဲ့အဲ့လိုမဟုတ်ဘူးသူတပားအသက်ကိုမတတ်တဲ့အခါမှာမေတ္တာစေတနာထားရတယ်။ကိုချင်းစာပြီးတော့ကိုလည်းဒီလိုအလုတ်ခံရရင်ကြိုက်ပါမလား။အဲ့ဒီလိုမေတ္တာစေတနာထားပါဆိုတော့တတိယတော့လူတွေတော့မတတ်ပါဘူး။အကောင်ကြီးကြီးတော့မတတ်ပါဘူး။ချက်ဘိုးတွေချင်းတွေတော့မတတ်ပဲမနေနိုင်ဘူးဖျားတဲ့။ဟုတ်လား။အဲ့တော့မေးကြည့်မယ်လူလည်းပဲအသက်တစ်ချောင်းပဲ။ချက်ဘိုးလည်းပဲရှင်လေးတကောင်ကလည်းပဲအဲ့ဒီဒကမကြီးကအိမ်မာနေရင်သူကရှင်စည်းကိုအမြဲထွန်းတယ်တခါတည်းညနေမိုးချုပ်စပြုလာပြီဆိုရှင်စည်းကိုတွေထွန်းလိုက်တာတခါတည်းမွန်းနေတာပဲအဲ့ဒါနေပြီးမှသူအแทဝင်သွားတယ်နောက်ကြတော့ဒကမကြီးကတဖြည်းဖြည်းခေါင်းကိုက်ယောဂါဆွဲလာနော်အမြဲတမ်းမူးနေတာပဲမူးနေတာမူးပြီးတော့ဆင်းဆရာဝန်နဲ့အမျိုးမျိုးနဲ့ပြတော့လည်းပဲမပြောက်ဘူးပေါ့။နော်။သူကဘ누구ကိုမူးအောင်လှုပ်ထားတယ်။ gain ရှင်သေးခွေထွန်းကျင်သေးလား။အဲယောဂမပြောက်ဘူးနော်။ဆရာဝန်နေနဲ့ဘလောက်ပြပျောက်ရဲ့လား။မူးနေတာအမြဲတမ်းသူများကိုမူးအောင်လှုပ်ရင်ကိုယ်လည်းပဲမူးမှာပေါ့။ရှင်ကလေးရင်ကလေးတွေကိုတချို့ဗျက်ဆိုတခါတည်းဖြီးပြီးတတ်လိုက်တာပဲเนาะလက်မလေးနှစ်ခုနဲ့ညစ်ပြီးတော့တတ်လိုက်ဖြန်းကနေရှင်လေးတွေကိုရိုက်လိုက်ဘုန်းကြီးကစဉ်းစားနေတယ်တချို့များကားပေါ်မှာဖြန်းဆိုတခါတည်းကြိတ်မိသွားတာဒါရှင်တတ်တဲ့កောင်နေနေမယ်ဟုတ်လားသဘိုးတတ်တဲ့កောင်နေနေမှာပဲသူများညစ်ညစ်ပြီးတတ်တာဖြန်းဆိုတခါတည်းညစ်သွားတာပဲဟုတ်ပါတောက်မလားချင်လို့ရင်တို့ဟင်ဟင်အဲ့ဒီချင်းကလေးရင်ကလေးရလဲသူတို့တတ်မှကြောက်လားမကြောက်ဘူးလားတေးရမှကောကြောက်လားမကြောက်ဘူးလားနင်တို့အခလေးနဲ့ထိုးကြည့်မယ်ရမလားကြောက်လားမကြောက်ဘူးလားကိုကြတော့အခလေးနဲ့တော့အထိုးမခံနိုင်မယ်နဲ့သူများကဘာဖြစ်လို့အာရပါရကြီးတပြန်းပြန်းနဲ့ဘာလုပ်နေတာလဲနော်မလုတ်ရဘူးတော့တို့တငယ်ချင်းတစ်ပါးရှိသူကခြင်ရိုက်တဲ့ဘက်တံတွေ့ဘူးတယ်မဟုတ်လားအဲဒါဆိုဒီလူတွေသုံးတယ်တင်တယ်ဟင်
အဲ့တော့အဲ့ဒီဘက်တန်ကလက်စစ်ပါတယ်မဟုတ်လားလက်စစ်ပါတော့ဒီလိုရမ်းနိုင်ခြင်းတွေအကုန်လုံးသိတာတနည်းကြတော့အဲ့ဒီဦးစင်ကအเจ้าမှာမိတက်ပြင်တာဓာတ်လိုက်ပြီးတော့ပြုတ်ကြတာအဲ့ဒါဘုန်းကြီးကပြောတယ်အေးခြင်းတွေကိုဓာတ်လိုက်အောင်လှုပ်ထားတာကိုတော့ကူတော့မသေးတာကန်ကောင်းတာပဲလို့ဆက်ရိုက်ရင်တော့နောက်တစ်ခါသေတဲ့အဆင့်ရောက်တော့မှဟုတ်လားကံဆိုတာကိုပြုတ်ပြီးရင်ပါလောက်အောင်လေခံရမှာဒါကြောင့်မို့သူများအသက်မတတ်ရဘူးမေတ္တာစေတနာထားပြီးတော့မတတ်တာမျိုးဖြစ်ရမယ်အတ္တဘဟုပြုတ်ပြီးတော့သူများအတွက်ကိုအတွက်မတတ်ရတာမဟုတ်သူအတွက်မတတ်တာသဘောပေါက်တယ်နော်သူများအသက်မတတ်ဘူးဆိုတော့ကိုကြောင့်မတတ်တာလားသူအတွက်မတတ်တာလားသူအတွက်မတတ်ဘူးဒီလိုနားလေရအဒိဏဒါနာဝေဒာမနိသိက္ခာပဒံတမာတိယာမိပြန်ဆိုအောင်အဒိဏရေးချတဲ့လေးပါမယ်နော်အဒိဏဆိုရင်မားတယ်အဒိဏအဲရေးချတဲ့ပါမမှမယ်အဒိဏဒါနာဝေဒာမနိသိက္ခာပဒံတမာတိယာမိသူဥစ္စာလဲမခိုးပဲအမြဲရှောင်ခြင်းမြည်မေးကြည့်ဦးမယ်ခိုးဘူးလားခိုးနည်း25ပါရှိဘယ်နှပါရှိလားခိုးပုံခိုးနည်းသူများပစ္စည်းကိုဒီလိုသခိုးလို့ခိုးမှမဟုတ်ဘူးစရင်လိန်အင်းလိန်ပြီးတော့ခိုးတာအတုနဲ့အစ်စ်ရောရောင်းပြီးတော့ခိုးတာဟုတ်လားเนาะเนาะတံပိုးမရှိတဲ့ဟာကိုရှိတယ်အထင်နဲ့လှုပ်ပြီးတော့ရောင်းပြီးတော့ခိုးတာเนาะတချို့ကနေပြီးတော့ပစ္စည်းဝိထုတွေကိုခြံကျိုးအပြင်ဘက်ပစ်ချအပြင်နေတယောက်ကကောက်သွားတယ်ဒီလိုခိုးတာခိုးနည်းတွေအများကြီးရှိလားမရှိဘူးလားခိုးနည်းပေါင်းမြောက်များစွာရှိတယ်စရင်လိမ်ပြီးခိုးတာလည်းရှိစရင်ကဒီလောက်ဆိုရင်ဒါဒီလောက်เนาะအဲ့တော့ခိုးပုံခိုးနည်းမြောက်များစွာရှိလို့လူတွေကခိုးမှုနဲ့ကင်းတဲ့လူတော်တော်ရှာအခုခေတ်ကအကုန်လုံးသခိုးတွေကြီးပဲဟုတ်လားမဟုတ်လားသူများဟာမခိုးရင်ကိုယ့်အမိပစ္စည်းကိုပြန်ခိုးတာကိုယ့်အိမ်ကကိုယ်ပစ္စည်းကိုပြန်ခိုးတယ်မဟုတ်လားအကူပစ္စည်းကိုအမပစ္စည်းကိုအဖေပစ္စည်းကိုအမေပစ္စည်းခိုးသူများကခိုးလို့မရရင်ကိုအမေပစ္စည်းကိုပြန်ခိုးအဲ့လိုခိုးလို့မြန်အဖေအမေတွေကိုလည်းလိန်လားမလိန်ဘူးလားလိန်တာပဲလေဟိုကဘယ်လောက်ကြတယ်ဘယ်လောက်ပေးပါဒါဘယ်လောက်ကြတယ်ဟုတ်လားဟိုမှာအလူသွားထည့်မလို့ပတ်စံတစ်တောင်းပေးဆိုပြီးရီးစားနဲ့သွားချိန်တယ်တမျိုးတွေကဒါခိုးနီးမမြောက်ဘူးလားအဲလိန်တာရောခိုးတာရောဒီလိုတွေအများကြီးနော်စရင်လိန်အင်းလိန်မျိုးခိုးနီးတွေအများကြီးရှိခိုးနီးပေါင်းဘယ်လောက်ရှိတယ်ဆိုတော့စတဲ့မှာ25ပါရှိဘယ်နှပါရှိတော့အဲ့တော့ကိုကိုကိုငါတခိုးဟုတ်မဟုတ်ကိုကိုကိုကြည့်ပေါ့တချို့ကအတုအယောင်နေနဲ့အမြဲတမ်းလူတွေကိုဥပမာ quality ကို short ထားတယ်ဆိုရင်ဒါ quality တော့ short ထားတယ်သို့တော့ quality အပြည့်စည်နေရောင်းတယ်ဒါခိုးတာပဲဟုတ်လား quality အပြည့်စည်ရတရားဒါပေမဲ့ quality တို့ကတော့ short တယ်ရောင်းတော့တရားပဲရောင်းတယ်ဒါခိုးနီး25ပါတယ်ပါတယ်နော်ဝန်ထမ်းတွေအကြီးအကဲမရှိဘူးတရား in charge တွေ manager တွေမရှိဘူးဘူးမှမရှိအသာလေးထိုင်လှုပ်အားခိုးတာနော်သူများဟိုဟာလှုပ်အားခါတော့အပြည့်ဝယူထားတယ်မဟုတ်လားရသလောက်ခိုးတယ်ရုံးဝန်ထမ်းတွေဆိုဒီလိုပေါ့နိုင်ငံတော်ဘတ်ဂျက်ခိုးတာတွေရှိတာပဲเนาะကဲတို့က9နိုင်ရုံးတက်ရမယ်ဆို10နိုင်ရီမှတက်တယ်တနာရီခိုးတယ်ဟုတ်တယ်မလားခိုးတာတွေအများကြီးပဲเนาะရုံးဆင်းရမှာ4နိုင်ရီ3နိုင်ကြတဲ့လက်သွားတယ်ပေါ့ဆောင်တဲ့တဝါချင်းရိုက်ပြီးလက်သွားဘောလုံးပွဲရှိလို့ဟုတ်လားအဲ့လိုလစ်သွားလိုက်တဲ့အခါကျတော့အဲ့ဒါပါဖြစ်လေခိုးတာ
အဲ့ဒီခိုးနီးတယ်အများကြီးရှိတယ်နော်အဲ့တော့ခိုးနီးတယ်အများကြီးရှိဒါလေးလည်းမလုပ်ပါဘူးသူဟုတ်လားအဲ့တော့သူဥစ္စာမခိုးဘူးဆိုတာဘာကြောင့်မခိုးတာတော့ခုနလို့အဖြေနဲ့ပြောငရဲကြီးမှကြောက်လို့ဆိုတာခုအတွက်မခိုးတာအမှန်တော့သူများအတွက်မခိုးဘူးဆိုတဲ့တည်းမှာသူများပစ္စည်းတွေမလျော့အောင်သူများပစ္စည်းတွေတိုးပွားလာအောင်စောင့်ရှောက်ပေးမယ်မှအိမ်ဘေးမှာလူမရှိဘူးသူ့အိမ်ဘေးမှာအိမ်ထဲမှာပစ္စည်းတွေရှိတယ်မရှိပေမဲ့ကိုကဘေးကနေစောင့်ရှောက်ပေးနေတယ်ဩသခိုးတွေဘာတွေဝယ်မှာဆိုလို့ဘေးကနေကြည်ပြီးတော့စောင့်ရှောက်ပေးနေတာဒါအဋိဏဒါနဝေရမဏိလုံနေတာပဲဒီတိက္ခာပုံစောင့်ရှောက်နေတာပဲเนาะသူပစ္စည်းတွေမလျော့သွားပါစေနဲ့တိုးပွားပါစေเนาะမယုတ်လျော့ပါစေနဲ့ဆိုတဲ့စိတ်တွေပါတိုးပွားလာရမယ်အဲ့ဒီစိတ်တွေပါရှိလာသူများရှိရင်ကျေနပ်ရမယ်သူများတိုးတက်ရင်ကျေနပ်ရမယ်တို့ပါတို့အခုဖြစ်နေတာကကိုယ့်ထက်တော်လာပြီဆိုမကျေနပ်ဘူးဖြုတ်ချခြင်းတယ်အနည်းနည်းနဲ့ဒီကောင်ဘလို့ပြုတ်အောင်လုပ်ရမယ်ဒါပဲစဉ်းစားနေเนาะကိုယ့်ထက်တော်လာပြီကိုယ့်ထက်နာမည်တွေရလာပြီကိုယ့်ထက်ဒီကောင်အရေးချင်းကောင်းတွေရလာပြီဆိုဒီကောင်ဘယ်နေရာနေဘလို့ဖြုတ်ရမယ်ဒါစဉ်းစားနေမကျေနပ်နိုင်ဘူးပေါ့ဒါအဋိဏဒနာဝေဒမနိဆိုတာဒီလိုလုံးလို့မရဘူးသူတိုးတက်လာတာပြည့်စုံလာတာသူပစ္စည်းတွေမလျော့သွားမှာကိုကိုအားညာအားစိတ်အားနဲ့စောင့်ရှောက်ပေးရမယ်တိုးတက်အောင်လုပ်ပေးရမယ်ကာကွယ်ပေးရမယ်ကိုအတွက်မခိုးတာမဟုတ်ဘူးသူအတွက်မခိုးတာဟုတ်လားသူပစ္စည်းလေးမလျော့သွားပါစေနဲ့ဟုတ်လားကိုယ်ပစ္စည်းလေးတစ်ခုပျောက်သွားရင်စိတ်ဆင်းရဲမလားစိတ်ချမ်းသာမလားကိုယ်အင်မတန်တန်ဖိုးထားတာလေးယော့သွားရင်အင်မတန်စိတ်ဆင်းရဲတာပဲပြောသူပစ္စည်းလေးလေးယော့သွားရင်သူစိတ်ဆင်းရဲမှာပေါ့ဒီလိုကိုချင်းစာမေတ္တာထားရမယ်ဟုတ်လားကိုယ်ပစ္စည်းတောင်မှကဲကဲကုမ္မဏီမှာဒီလရောင်းအားကျသွားပြီစိတ်ချမ်းသာရလားချမ်းသာဖို့ရောင်းအားတက်နေရင်အမျက်ကြံနေရင်တိန်းတထောင်ကြံနေဝမ်းသာတယ်ဒီတစ်ပတ်800လောက်ယော့ပါတယ်900လောက်ယော့ပြီး800လောက်ပဲရတယ်ဆိုတော့ तू ကကိုပစ္စည်းဆိုယော့လေဘယ်သူမှဆိုစိတ်မချမ်းသာဘူးเนาะဒါကြောင့်မို့ကိုကသူများတိုးတက်အောင်အမြဲတမ်းစဉ်းစားပေးရတယ်အဲ့တော့ဝန်တန်းဆိုတဲ့အဲမှာလည်းပဲကိုအလုရှင်တိုးတက်အောင်အမြဲတမ်းစဉ်းစားပေးရတယ်ငါတို့ဘယ်လိုလုပ်ပေးရင်ဘယ်လိုတိုးတက်မလဲဒီကုမ္ပဏီကြီးငါတို့လုပ်ငန်းကြီးဒီလိုတိုးတက်အောင်အမြဲစဉ်းစားကိုရဲ့လုပ်ရတခုဟာဒီကုမ္ပဏီကိုထိခိုက်သွားတာမျိုးကိုအလုပ်ကိုထိခိုက်သွားတာမျိုးဒါမျိုးမလုပ်ရအောင်ဒါမျိုးမလုပ်ရအောင်เนาะအဲ့တော့မင်းတို့အားလုံးခိုးနေမယ်ဆိုရင်ဒီကုမ္ပဏီကတဖြည်းဖြည်းဘတ်ဂျက်တွေယော့ယော့သွားမှာပေါ့ဒီကုမ္ပဏီအရှိတီတန့်ခိုင်ခံ့ဖို့ဆိုရင်ကိုကခိုးတဲ့အလုပ်ကိုမလုပ်ရအောင်တိုးတက်အောင်ကြိုးစားရမယ်ဝန်ထမ်းဘက်ကတိုးတက်ပြီးတော့ကုမ္ပဏီကတိုးတက်လာလေလေကိုကလည်းပဲဂုံရှိလာလေတိုးတက်လာလေပေါ့ဟုတ်တယ်မဟုတ်လား။အာနင်တို့ကုမ္ပဏီကတိတ်တိုးတက်လို့တိတ်နာမည်ကြီးတာပဲဆိုရင်ဒီကုမ္ပဏီမှာဝင်လုပ်ချင်တဲ့လူတွေအများကြီး။ဒါနံပါတ်1ဝန်ထမ်းဘက်ကထလူရှင်ဘက်ကလည်းပဲအလုပ်သမားတွေကိုဘလို့ပြည့်စုံအောင်ဆောင်ရွက်ပေးရမလဲစဉ်းစားရမယ်တော်တော်။နော်။အာနေတဲ့ကိုတဲ့အောင်အာငနေအာနေတဲ့ပုဂ္ဂိုလ်တွေဘလို့ပြည့်စုံအောင်လုပ်ပေးရမလဲ။သူတို့လေးတွေလက်ရှိအခြေအနေထက်ရော့မသွားပဲတိုးတက်လာအောင်မလုပ်ပြရငွေကြီးကြီးပဲကပြည့်စုံအောင်လုပ်ပြရမယ်လူနေမှုအဆင့်တန်းနေပြည့်စုံအောင်လုပ်ပြရမယ်ဒါအဋိဏဒါနကံလေးကိုစောင့်ရှောက်နေတာပဲဒီလိုကြီးကျယ်ခမ်းနားတယ်မြတ်စွာဘုရားရဲ့ဒေသနာတော်ဆိုတာကိုယ်အတ္တအတွက်ဘာမှမလုပ်ဘူးဘုရားအများချမ်းသာဖို့ကြီးနော်ဒီလားစောင့်တည်တယ်ဆိုကိုယ်ငရေမကြဖို့ဆိုတာအင်မတန်အဆင့်နှိမ့်တယ်နော်ဒီလားသောက်တည်တယ်ဆိုတော့ကိုငရေမကြဘူးဆိုတဲ့ဟာတသိအစစ်နေတာပဲ။ကိုကသူများကိုချမ်းသာအောင်ဆောင်ရွက်ပေးခြင်းနဲ့စိတ်ဆန္ဒမျိုးရှိပြီးတော့ဒီဒီလားသိက္ခာပုဂ္ဂိုလ်ဘာလုပ်ရအောင်လဲ။ဆောင်ရှောက်ရမယ်။နောက်တစ်ခုကာမေတုမိစ္ဆာသာရဝေရမဏိသိက္ခာပဒံတမာတိယာမိသူအိညာလေမမားပဲအမြဲရှောင်ခြင်းမြည်ဒါတော့ကမေတုကံဆိုတာကြောက်ရွံ့အကောင်ဆုံးကံပေါ့နော်ကြောက်ရွံ့အကောင်ဆုံးကံလည်းဖြစ်တယ်လို့ဒီကနေ့ခေတ်လူငယ်တွေဒါဟောင်း
ရေတန့်ဘူးတောက်တယ်လို့တောက်နေတဲ့အလုပ်ဖြစ်နေတာပေါ့ဟုတ်လားရေတောက်တယ်လို့ပဲသူတို့အတွက်ဘာမှမထူးတယ်လို့ဖြစ်အဲ့ဒါပြောကြတယ်မဟုတ်လားဒီကနေ့ခေတ်ကလေးတွေဒါသဘာဝတရားပဲဟုတ်တယ်ဒါပေမဲ့ငရေကြမယ်သဘာဝနော်ပကမေတုမိစ္ဆာစာရကံဆိုတာဒီကာမေတုကံဆိုတာစီးနဲ့ကံနဲ့ဆောင်ရွက်ရမယ်ဆိုစီးပြက်ကံပြက်ဆိုတာတိရစ္ဆာန်နေမှာလုပ်တာเนาะလူနဲ့တိရစ္ဆာန်ကိုစီးချတာဒါဒီကာမေတုမိစ္ဆာစာရကံပဲအဲ့တော့အခုခေတ်ကကာမေတုမိစ္ဆာစာရကံကိုချိုးဖောက်တဲ့အတွက်လူစင်စင်ကနေပြီးတော့ဘာဖြစ်သွားလဲတိရစ္ဆာန်ဖြစ်နေတဲ့လူတိရစ္ဆာန်ခေါ်တာပေါ့ဘာခေါ်တော့တိရိစ္ဆာန်အကျင့်ပဲဖြစ်သွားတယ်ဘာမှမရှောင်ရှားတော့ဘူးလေနော်ဒီဥစ္စာအပေါ်မှာဒီကံတွေကိုဆောင်ရွက်တဲ့အခါမှာလဲဒါကိုအကုသို့လို့ဘယ်သူမှမမြင်ကြပဲနဲ့ပြောလို့ဒါလောက်ရရင်ပြောနေကြတောက်เสียကောင်းလားမကောင်းဘူးလားအင်မတန်ကြောက်เสียကောင်းတဲ့အနေထားရောက်တယ်နော်အဲ့ဒီလိုပုံကိုယ်တွေဟာကိုချင်းစာမှုမရှိဒီသိက္ခာပုဂ္ဂိုလ်စောင့်ရှောက်ထားမယ်ဆိုရင်မိန်းကလေးတွေ72နှစ်အပြင်ထသွားမအေးချမ်းဘူးလားအခုတော့အကုန်လုံးအဆောင်ရှောက်တွေနဲ့သွားနေလာနေကြတယ်အဖော်တွေအပေါင်းတွေနဲ့နော်တော့ဒီကံတွေဟာမစောင့်ရှောက်မထိန်သိမ်းတော့ဘူးဆိုရင်တဖြည်းဖြည်းနဲ့ယောဂကန္တရကတ်တို့တက္ကန္တရကတ်တို့ဒုဗ္ဗကန္တရကတ်တို့ဆိုရင်ကတ်ကြီး3ပါးကဒီလိုလူတွေအပြုတ်အမူရိုင်းဆိုင်ကျဆင်းလာပြီ၅ပါးသီလမှာဘာမှမဆောင်လျှောက်တော့ဆိုကတ်ကြီးသုံးပါးသွတ်သူဖြစ်လာတယောက်နဲ့တယောက်တကြဖြတ်ကြယောဂါတွေပေါင်းစုံပေါ်ပေါက်လာအခုဆိုယောဂနာမည်တွေအဆန်းတွေအများကြီးပေါ်ပေါက်လာတဖြည်းဖြည်းနဲ့နေရာစိတ်လာမယ်ကတ်ကြီးသုံးပါးတယောက်နဲ့တယောက်တတ်တာတွေနေရာစိတ်လာမယ်နော်ယောဂါသူပြောတာတွေနေရာစိတ်လာမယ်ငတ်မုတ်ခေါင်းပါတာတွေနေရာစိတ်လာတဖြည်းဖြည်းနဲ့အဲ့ဒီသုံးခုကလဲ့ပြီးဖြစ်နေမှာလူတွေငတ်ကြဖြတ်ကြမယ်တတ်ကြဖြတ်ကြမယ်ယောဂါတွေဖြစ်ကြမယ်ဆိုတာအခုနေရာကွက်ကြဖြစ်နေပြီဒီခေတ်နေရာကွက်ကြဖြစ်လူတွေဒီလိုသာအကျင့်ကိုဆက်ပြီးတော့မှဖောက်ပြန်မယ်ဆိုရင်တဖြည်းဖြည်းနေရာစိတ်လာမယ်နေရာတိုင်းမှာငတ်မယ်နေရာတိုင်းမှာတိုက်နေမယ်နေရာတိုင်းမှာယောဂါတွေဖြစ်နေမယ်ဒီခြေနေရာတဖြည်းဖြည်းရောက်လာတော့မယ်အခုတော့ရောက်နေပြီကိုနော်ဆိုအဲ့ဒီအကျင့်တရားတွေကျင့်နေဆိုရင်ဘယ်သွားမလဲဘယ်သွားမလဲငရေသွားမယ်လူတွေကတောင်ငရေသွားမယ်လို့မထင်နော်လောဟကုန်ပြီငရေဟုတ်လားဒီကာမေသူမိစ္ဆာစာရကံကိုကျူးလွန်တဲ့လူကချက်ချင်းအဝိဇ္ဇိကြရပါတယ်အဝိဇ္ဇိကလွတ်ရင်ငရေငယ်ခေါ်တဲ့လောဟကုန်ပြီငရေရပါတယ်ယောက်ျားလေးတွေအဲ့လောဟကုန်ပြီငရေမှအမတန်ကြောက်စရာကောင်းတယ်ဒီမှာငရေအကြောင်းနောက်နေ့ပြောပြမယ်အမတန်ကြောက်စရာကောင်းတယ်ငရဲနှုတ်ခမ်းကနေအောက်ကိုရောက်တာနှစ်ပေါင်း3000ကျတယ်အဲ့ဒီအပေါ်အောက်ကနေအပေါ်ပြန်တက်လာရင်နှစ်ပေါင်း3000ကျတယ်အသွားပြန်တစ်ခေါက်ကိုလူတို့ရဲ့တက်တန်းနဲ့ဆိုနှစ်ပေါင်း6000ကျငရဲသက်ဆိုအင်မတန်ရှိတာကြာကြီးခံနော်အဲ့တော့သူဇတ်တော်ကြီးဆယ်ဘွဲ့တည်းမှာနေမိမင်းဆိုကြားဘူးလားအဲနေမိမင်းကိုတရားမင်းကခေါ်တယ်အရှင်မင်းကြီးနှက်ပြီကြွပါဟုတ်ပြီတဲ့တရားမင်းကခေါ်တော့လေကြွတာပေါ့ဒါဖြင့်အရှင်မင်းကြီးလမ်းတစ်ခွတ်သွေးရှိတယ်ဘယ်လမ်းကသွားမလဲတလမ်းကတော့နှက်ပြီမြင်ရမယ်ဗြမပြီတလမ်းကတော့ငရဲပြီမြင်ရအနိမိမင်းကြီးကပြောတယ်ဒါဖြင့်ကွာငါနှစ်ခုလုံးမြင်ရတဲ့နေရာသွားခြင်းနဲ့ဟုတ်လားနှက်ပြီလည်းမြင်ရတယ်ငရဲပြည်တွေမြင်နိုင်တဲ့နေရာကိုငါသွားကျင်ပါတယ်တဲ့အဲ့လိုသွားကျင်ပါတယ်လို့ဆိုလဲဆိုရောနော်တနေရာရောက်တဲ့အခါကျတော့အဲ့ဒီငရဲမှာမတလိနတာလာခေါ်တာဟိုရှင်မင်းကြီးတဲ့ဟိုရှိမှာအဲ့ဒီအမတလိနတာတဲ့ဟိုရှိကငရဲကမိမတွေကြီးကြနေပါလားဒါဘလို့ဖြစ်တာအရှင်မင်းကြီးဒီမိမာရီကြီးကြနေတဲ့ငရဲကကာမေတုမိစ္ဆာစာရကံကျူးလွန်တဲ့မိမာရီကြတဲ့ငရဲပါဟုတ်လားကာမေတုမိစ္ဆာစာရကံဆိုရောက်ကြတဲ့ကြီးကြတာမဟုတ်ဘူးနော်မိမာရီကြီးမိမာရီလည်းပဲ
จ่าดาไปบ่อกุตัวเนี่ยหยอกจูลนเลยสุดแล้วตะหยอกเพจ่าเลยส่วนผิดป่ะมะล่ะตุกันนะเนี่ยตูจ่าหามาบ่ามาเลยหุบได้อะลุบ่หุบไปเนี่ยงะเยจ่าขันไปတော့ไม่สွ่นซาสิจินบ่เนาะลูริยะดาโกสွ่นซาบ่จีเบลูပြောနေจ่าဒီခဏခေယောက်ျားလေးတည်းကပို့ဆိုးတယ်။ဘာပြောလဲဆိုတော့ရက်သေးရွာထဲမှာဒါတော့ဒီမှာလူငယ်တွေများလို့ဘုန်းကြီးကဒီစကားပြောပြတာပေါ့နော်။အဲဒါဟိုရက်သေးရွာတဲ့တရားပွဲတွေဆိုရင်တော့ဒါမပြောဖြစ်ဘူးပေါ့။ကောင်းလေးတွေပြောတဲ့စကားရှိ။ဒီကွာတဲ့သူယောက်ျားပဲအရှုံးမရှိဘူးတဲ့။ဘာဖြစ်လဲ။ယောက်ျားပဲအရှုံးမရှိဘူးဆိုပြီးရှောက်လုံနေမယ်ဆိုရင်ကိုကျင့်တရားရှုံးတာပေါ့။ဟုတ်တယ်မဟုတ်လားဒီရှုံးတာဘာနဲ့မှလဲလို့မရဘူးပြန်လှုပ်ပြီးတော့ဖြူစင်အောင်လှုပ်လို့ရပါမလားမရဘူးရှုံးတာမှခွက်ခွက်လန်အောင်ရှုံးတယ်ကျမ်းမာရေးဆုံးရှုံးရင်ပြန်ကုသလို့ရတယ်စီးပွားရေးဆုံးရှုံးရင်ပြန်ပြီးတော့ရှာဖွေလို့ရတယ်ကိုကျင့်တရားဆုံးရှုံးရင်ဘာမှလှုပ်လို့မရတော့ဟုတ်တယ်မဟုတ်လားယောက်ျားလေးမို့မရှုံးဘူးမထင်နဲ့ခွက်ခွက်လန်အောင်ရှုံးဘာမှမဟုတ်တာနဲ့ဘဝတစ်ခုလုံးရှုံးသွားပြီသူဘဝတစ်ခုလုံးဖြူစင်မှုမရှိတော့သူကိုယ်သူသိတယ်လေမကောင်းမှုဆိုတာသူများသိဖို့မလိုဘူးကိုတယောက်တည်းသိရင်လည်းလုံလောက်တယ်နော်စဉ်းစားကြည့်လေမကောင်းမှုကိုကိုလှုပ်ထားတဲ့မကောင်းသူများသိတယ်ဆိုရင်သူများကိုဘာလှုပ်ရုံပဲလေကဲ့ရဲ့မယ်ဒါလောက်ပဲဒါပေမဲ့ကိုလှုပ်ထားတဲ့မကောင်းမှုကိုကိုကိုယ်တိုင်သိလားမသိဘူးလားအဲ့တော့ကိုစိတ်ကိုအမြဲတမ်းကိုလှုပ်ထားတဲ့မကောင်းမှုက၆လန့်နေတာငါမကောင်းတာလှုပ်ထားတယ်ငါမကောင်းတာလှုပ်ထားတယ်ငါမဟုတ်တာတွေလှုပ်ထားတယ်ကိုယ်ရမှာငါမဟုတ်တာတွေလှုပ်ထားတယ်ဆိုသူအမြဲတမ်း၆လန့်၆လန့်နေတဲ့အခါကျတော့တည်တဲ့အခါကျတော့သူလှုပ်ထားတဲ့မကောင်းမှုက तू ပြန်မြင်တာပေါ့တေကန်ဒီခါကျတော့အော်ငါဒါတွေမကောင်းတာတွေလှုပ်တယ်ဘယ်သူမှမသိစရာမလိုဘူး तू မကောင်းမှုလှုပ်ထားတာသူတယောက်တည်းသိရင်လုံလောက်ပြီနော်အဲသူတယောက်တည်းတိတဲ့အတိရပဲသူ့ဘယ်ကိုဆွဲခေါ်သွားလဲငရဲကိုဆွဲခေါ်တော့သူများတိတဲ့အတိကသူ့ခေါ်ဆွဲခေါ်သွားလို့ကိုယ်ကိုယ်တိုင်တိတဲ့အတိကမှငရဲကိုဆွဲသွားလို့ရတာကြောက်စရာကောင်းလားမကောင်းလားအင်မတန်ကြောက်စရာကောင်းတယ်တဲ့ဒါကြောင့်မို့ဒါတွေကိုလုတ်ခဲ့မိပြီဆိုရင်တော့ပြင်လို့မရဘူးအတိတ်ဆိုတာဖျားတော်ပြင်လို့မရဘူးတော့အခုတိပြီဆိုရင်မလှုပ်ဖို့လိုတယ်မကျူးလွန်ဖို့လိုတယ်သဘောပေါက်လားဖြစ်ပြီးတာတော့ပြင်လို့ရပါမလားမရတော့ဘူးတို့ကဖြစ်ပြီးတာတော့ထားလိုက်တော့နောက်ထပ်ဘယ်တော့မှဒီအမှုမျိုးအဖြစ်မခံတော့ပါဘူးဆိုတဲ့စိတ်ကိုမွေးဖို့လိုလားမလိုဘူးလားကိုယ်စိတ်ကိုနိုင်ဖို့တော့လိုတာပေါ့နော်ကိုယ်စိတ်ကိုမကောင်းမှုဆိုတာအစရှိတဏှာတောင်ဖြစ်တတ်တယ်အရက်ကပထမတစ်ကြိမ်ပဲခက်ခဲတာနောက်ကျန်သူအလွယ်တကူဖြစ်သွားတာပဲဒီလိုပဲကာမေတုမိစ္ဆာစာရကံလည်းပဲကျူးလွန်စားရှိတဲ့လူကအစရှိတဏှာတော့ဒါပဲလုံနေတော့တာပဲเนาะမရှောင်တော့ဘူးမိမ့်မေးလေးဖြစ်ဖြစ်ယောက်ျားလေးဖြစ်ဖြစ်မရှောင်တော့ဘူးတော့ကြောက်စရာလို့လည်းပဲသူတို့မထင်တော့ဘူးမထင်တဲ့အတွက်ဒီအပေါ်မှာပျော်လာတယ်ပျော်လာတဲ့အခါအကုသို့ပေါ်မှာပျော်လာတယ်ခေါ်တာပေါ့အကုသို့ပျော်လာပြီဆိုရင်ကယ်လို့မရတော့ဘူးဟုတ်လားအကုသို့မှပျော်သွားပြီဆိုရင်ကယ်လို့ရပါအောင်မလားမရတော့ဘူးဘလို့မှအဲ့ဒီလိုကယ်လို့မရဘူးဒါကြောင့်မို့အကုသို့မှပျော်တာမျိုးမဖြစ်အောင်မလုပ်ရမလဲတတိထားရမယ်သဘောပေါက်တယ်နော်ကဲနောက်ထပ်ကြံတဲ့သီလနှစ်ပါးတော့မနှက်ဖြံမှဆက်ပြီးတော့ပြောပြမယ်အားလုံးတရားနာနေကြတဲ့ကလေးတွေအားလုံးကိုစီကိုစီကိုချင်းတရားကောင်းအောင်ဆောက်ရှောက်နိုင်ကြပြီဒုက္ခကတ္တအင်းငိမ့်တဲ့နိဗ္ဗာန်ကိုလွယ်ကူသောအကျင့်လင်းမြန်သောဉာဏ်ပညာတို့ဖြင့်လင်းလင်းမြန်မြန်ကြည်ရအောင်ရောက်အောင်ကြိုးစားမယုတ်ပွားများအားထုတ်နိုင်ကြတဲ့သူတို့ကောင်းများဖြစ်ကြပါစေ။